ရှိကခင်ပြွေရုပ်စင်ကချောလာတယ်တော့အရင်မမလေးနေခွေမြို့ကိုသာမခေါ်မဲသမီးသာစကားမပြောနဲ့တော်သူများသာထန်နေယူသားစွာလူတရားကိုအများကြီးသိတယ်ဘောစိတ်ကောင်းနေပေါင်းတောင်းမှမဲခင်ပြွေဘေးရွာမှာနေတာကိုသိချင်လာပါ